အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ YouTube channel အနေနဲ့ပြီးတော့အားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ဆိုတော့ကျွန်တော်တို့ဒီနေ့မှာလေ့လာရမယ့်သင်ခန်းစာကြတော့ Microsoft Excel မှာ Descount Income ကိုဘယ်လိုမျိုးတွေ့ချက်လို့ရမလဲဆိုတဲ့အကြောင်းပြပြသွားမှာဖြစ်ပါတယ် Descount Income ကိုတွေ့တဲ့ခါကျရင်ကျွန်တော်တို့ကဒီ percent ကိုအရင်တွေ့ဖို့လိုပါတယ် percent ကိုဘယ်လိုမျိုးတွေ့လို့ရမလဲဆိုရင်ကျွန်တော်ကဒီ1000ထဲမှာဒီ 30% ကိုတိချင်တာဖြစ်တဲ့အတွက်ဘယ်လိုမျိုးလုပ်လို့ရမလဲဆိုတော့ပထမဆုံးအနေနဲ့ကျွန်တော်မိတာရှိမှကျွန်တော်တို့ကမြများချင်းခံဖို့လိုပါတယ်ပြီးတော့1000ရေးလိုက်ပါမယ်ရာ1000ပြီးတော့အမြောက်ပြီးတော့ခုကျွန်တော်တို့လိုချင်တဲ့အမောက်ကဒီ1000ထဲမှာ30% ကိုလိုချင်တာဖြစ်တဲ့အတွက်ဒီမှာ0.3 နဲ့မြောက်လို့ရပါတယ်ဆိုတော့ 0.3 နဲ့မြောက်လိုက်တဲ့အခါကျရင် enter ခောက်လိုက်မယ်ဆိုတော့3000ရပါတယ်အဲ့လိုပါပဲနောက်တစ်နည်းအနေနဲ့ဘယ်လိုမျိုးလုပ်လို့ရသေးလဲဆိုရင်ညီမချင်းထောက်လိုက်တယ်ပြီးတော့1000ရလိုက်မယ်ရာ1000ပြီးတော့ဒီအမြောက်လက္ခဏာကို into ကိုထည့်လိုက်မယ်ပြီးတော့30% ကိုလိုချင်တာဖြစ်တဲ့အတွက်ဒီမှာ30% ဆိုပြီးတော့ရိုက်ထပ်ပြီးတော့ enter ခောက်လိုက်တာနဲ့ဒီ1000ထဲမှာ30% ရဲ့အမောက်ကိုရမှာဖြစ်ပါတယ်ဆိုတော့ကျွန်တော်အနေနဲ့ခုကျွန်တော်လောက်သွားမှာကြတော့ Lian Burmese supermarket ရဲ့ဒီ round တွေနဲ့ပတ်သက်ပြီးတော့ဒီမှာအခန်းတွေငါထားတာဒီမှာကျွန်တော်ကဒီတစ်ခန်းမှာဆိုရင်30% discount ချထားတယ်ဆိုတော့ဒီ discount နဲ့ income ကိုတည်ဖို့အတွက်ကဒီထဲက30% တန်ဖိုးကိုအရင်ဦးဆုံးရှာဖို့လိုပါတယ်အဲ့အတွက်ကြောင့်ခုနကပြောတဲ့အတိုင်းပဲညီမချင်းခံလိုက်ပါမယ်ပြီးတော့ကျွန်တော်တို့ကဒီသူ့ရဲ့အခန်းရဲ့တန်ဖိုးကိုကလစ်တစ်ချက်ထောက်လိုက်မယ်အမြောက်လက္ခဏာကိုထည့်လိုက်ပါမယ်ပြီးတော့ねကျွန်တော်တို့လိုချင်တာက30% ဖြစ်တဲ့အတွက်ဒီမှာ30% ဆိုပြီးတော့ရိုက်ထည့်ပေးရပါမယ်ဒါမှမဟုတ်ဒီမှာ 0.3 ဆိုပြီးတော့ရိုက်ထည့်လဲရပါတယ်ဆိုတော့ enter ခောက်လိုက်ပါမယ်ဆိုတော့ကျွန်တော်တို့က4500ထဲက30% ရဲ့တန်ဖိုးကိုမြင်ရပါပြီဆိုတော့အောက်ကတခြား percent ရဲ့တန်ဖိုးကိုတော့ထပ်ပြီးတော့တကူတကတွေ့စရာမလိုတော့ပါဘူးတွေ့ချင်နေဆိုရင်လည်းတွေ့လို့ရပါတယ်ဒီလိုမျိုးညီမချင်းခံလိုက်တယ်ပြီးတော့တန်ဖိုးကို select မှတ်လိုက်တယ် select မှတ်ပြီးတော့ဒီမှာ into အမြောက်ကိုထည့်လိုက်တယ်ပြီးတော့ခုနကကြတော့30% ဆိုပြီးတော့ရိုက်ထည့်ပေးလိုက်တယ်ခုကနောက်တစ်နည်းအနေနဲ့ 0.3 ဆိုပြီးတော့ရိုက်ထည့်ပေးပါမယ် 0.3 ဆိုတော့ enter ခောက်လိုက်မယ်ရပါပြီပြီးတော့အောက်ကတန်ဖိုးတွေကိုကြတော့ဒီအလွေနီးနဲ့ auto fill နဲ့လုပ်ပြသွားပါမယ်ဆိုတော့ဓမ္မ select မှလိုက်တယ်ပြီးတော့ねဓမ္မ down ကနေရာကိုထောက်ပြီးတော့ဒီလိုမျိုး plus ပို့လိုက်တာနဲ့ကျွန်တော်ကအောက်ကိုဖြည့်ဆွေးလိုက်ပါတယ်ဒီလိုမျိုးဖြည့်ဆွေးလိုက်တဲ့ခါကျရင်ဒီသူတို့ရဲ့30% အမောက်ကိုမြင်ရပါပြီဆိုတော့နောက်တစ်ဆင့်အနေနဲ့ကျွန်တော်တို့က discount နဲ့ income ကိုတွေ့မှဖြစ်တဲ့အတွက်သူ့ထဲကနေနေပြီးတော့သူ့ကိုနှုတ်ရမှာဖြစ်ပါတယ်ညီမချင်းခံလိုက်ပါမယ်ပြီးတော့သူ့ကိုတစ်ချက်ကလစ်ထောက်ပြီးတော့နှုတ်မှဖြစ်တဲ့အတွက် minor ပြီးတော့ဒီမှာကလစ်တစ်ချက်ထောက်လိုက်တယ်ပြီးတော့ね enter ခောက်လိုက်တာနဲ့ဒီမှာသူ့ရဲ့ discount နဲ့ income ကိုရပါပြီကျန်တဲ့အခန်းတွေရဲ့ discount နဲ့ income ကိုကြတော့ဒီမှာတကူတကတွေ့စရာမလိုဘဲနဲ့ auto fill နေပြီးတော့ဒီလိုမျိုးလုပ်လိုက်တာနဲ့အဆင်ပြေသွားပါပြီဆက်ပြီးတော့ percentage တွနီကိုပြောပြပါမယ် percentage ဘယ်လိုမျိုးတွေ့ရမလဲဆိုတဲ့အကြောင်းပြောပြတော့ပါမယ်ဆိုတော့ကျွန်တော်အနေနဲ့တခုချင်းစီရဲ့ percentage ကိုလိုချင်သူတို့ရဲ့တခုချင်းစီရဲ့ ceiling price နဲ့ဒီမှာ total fee ကိုစားမှာဖြစ်ပါတယ်ဆိုတော့ကျွန်တော်ကဒီတခုရဲ့ percentage ကိုလိုချင်နေဆိုရင်ညီမချင်းခံလိုက်ပါမယ်ပြီးတော့သူ့ရဲ့ ceiling price ကိုကလစ်တစ်ချက်ထောက်လိုက်ပါမယ်
ပြီးတော့စားမှဖြစ်တဲ့အတွက်ဓမ္မဘိုင်ကိုထည့်လိုက်ပါတယ်ပြီးတာနဲ့ကျွန်တော်ကဓမ္မတူတီဖိနဲ့စားရမှဖြစ်တဲ့အတွက်တူတီဖိကိုကလစ်တစ်ချက်ထောက်ပြီးတော့ enter ခေါက်လိုက်တာနဲ့ဒီလိုမျိုးရမှဖြစ်ပါတယ်ပြီးတော့တခြားဓမ္မဒီကအကွက်ဒီကိုလည်းခုနရမ်းမယ်မြတ်ချင်းခိုင်းလိုက်မယ်ပြီးတော့ ceiling price သူတို့ရဲ့ ceiling price အမောက်ကိုကလစ်တစ်ချက်ထောက်ပြီးတော့ဘိုင်ကိုထောက်ပြီးတော့ဓမ္မတူတီဖိကိုထပ်ပြီးတော့ထောက်လိုက်မယ်enter ခေါက်လိုက်တာနဲ့ရပါပြီဆိုတော့တခါတလေကျရင် percent မပြတ်ပါနဲ့ဒီလိုမျိုးပြတဲ့ခါကျရင်ဘယ်လိုမျိုးလုပ်လို့ရမလဲဆိုတော့ဒီ number group ကနေပြီးတော့ဓမ္မ percent ကိုရွေးပေးလိုက်ပါပြီးတော့နောက်တစ်ခုကိုလည်းဒီတန်းမှာပဲဓမ္မ click တစ်ချက်ထောက်လိုက်တယ်ပြီးတော့ by တူတီဖေ click တစ်ချက်ထောက်ပြီးတော့ enter ခေါက်လိုက်ပါမယ်နောက်ပြီးတော့ဒီတစ်ခုကိုလည်းအဲ့လိုမျိုးပဲလုပ်ပေးရပါမယ် enter မြတ်ချင်းခိုင်းမယ် ceiling price ကို click တစ်ချက်ထောက်ပြီးတော့ by တူတီဖေ enter ပြီးတော့နောက်တစ်ခုကိုလည်းဒီမှာ ceiling price ပြီးတော့ by တူတီဖေဆို enter ခေါက်လိုက်တာနဲ့ရပါပြီပြီးတာနဲ့ကျွန်တော်တို့ကခုနကပြောတဲ့အတိုင်းပဲဒီမှာ percent နေမပြတ်ဘူးဒီ၃ခုကို percent ပြတ်ချင်တာဖြစ်တဲ့အတွက် select မှလိုက်တယ်ခုနအတိုင်းပဲ number group ကနေပြီးတော့ number format ကနေပြီးတော့ဒီမှာ percent ကိုရွေးလိုက်တာနဲ့ percent ဖြစ်သွားပါပြီသူ့ရဲ့အဖြေမှန်မှန်တည်ချင်းဒီသူတို့ရဲ့အကုန်လုံးကို percent တူတေကိုရှာလိုက်ပါအမှ100ပြီးတယ်ဆိုရင်တော့မှန်ပါတယ်တကယ်လို့100ကျော်သွားတယ်100ရဲ့အောက်ရောက်နေတယ်ဆိုရင်တော့တွေ့ချက်မှုကမားနေတဲ့အတွက်ပြန်ပြီးတော့တွေ့ချက်ပေးဖို့လိုပါတယ်ဆိုတော့သူတို့ကိုပေါင်းလိုက်ပါမယ်ဆိုတော့ရပါပြီပေါင်းတဲ့အနေကိုကြတော့အရင်သင်ခန်းစာမှာတင်ထားပြီးသားဖြစ်တဲ့အတွက်ထပ်ပြီးတော့မပြောတော့ပါဘူးမတည်သေးဘူးဆိုရင်တော့ပြီးခဲ့တဲ့သင်ခန်းစာကိုပြန်ပြီးတော့ကြည့်ပေးဖို့တောင်းဆိုပါရစေအားလုံးလည်းအဆင်ပြေကြမယ်လို့မျှော်လင့်ပါတယ်